အားလုံးပဲမင်္ဂလာပါ MIDDC ကွန်ပျူတာသင်တန်း YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ MIDDC ကွန်ပျူတာသင်တန်း YouTube channel လေးကို Subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အခုညီမရှင်းပြပေးသွားမယ့်သင်ခန်းစာကတော့ Adobe Illustrator ထဲမှာ Eyedropper 2နဲ့ Measure 2အကြောင်းပဲဖြစ်ပါတယ်ဒီဆိုညီမတို့ကဒီ2ဘောက်မှာရှိနေတဲ့ Rating 2လေးနဲ့ပုံလေးတစ်ခုကိုဆွဲပါမယ်ဒီ Rating 2လေးကို2ဘောက်မှာရှိနေတဲ့2လေးတွေကိုအကုန်လုံးကိုဖွာချက်လိုက်ပါမယ်ဒီဆို Rating 2လေးနဲ့ပုံလေးတစ်ခုကိုဆွဲပါမယ်ဆက်ပြီးတော့ဒီပုံလေးမှာညီမတို့ကဖဲကလာကိုနှမ်းချလိုက်မယ်ပြီးလို့ရှိရင်တော့စထရောင်းမှာတော့အနက်ရောင်လေးကိုပေးချလိုက်ပါမယ်ပြီးလို့ရှိရင်နောက်တဲ့ဒီမှာရောင်းတဲ့တင်ငယ်ကြီးတွေနောက်တဲ့ပုံလေးတစ်ခုကိုထပ်ဆွဲပါမယ် sorry ဒီမှာရောင်းတဲ့တင်ငယ်ကြီးတွေနဲ့ပုံလေးတစ်ခုကိုဆွဲပါမယ်ပြီးရင်ဒီမှာအဝိုင်းဒီ elevate တူလေးနဲ့နောက်တဲ့အဝိုင်းလေးတစ်ခုကိုလေးထပ်ဆွဲပါအောင်မယ်အဲ့ပြီဆိုလို့ရှိရင်တော့ညီမတို့ကဒီ eyedropper 2လေးကိုယူပါမယ်ဒီမှာ Eyedropper 2ဆိုတာရှိပါတယ်ဒီ Eyedropper 2လေးကိုဘောကဆိုလို့ရှိရင်တော့ icon နဲ့လည်းရပါတယ်ဒီ Eyedropper 2လေးကို Eyedropper 2လေးလိုက်မယ်ပြီးလို့ရှိရင်တော့ညီမတို့ကဒီပုံလေးတွေမှာညီမတို့က color လေးဖြစ်ပါမယ် color ဖြစ်ဖို့အတွက်ရေစုံကိုဖြစ်မဲ့ layer ကိုရေစုံ select ပေးထားဖြစ်ပါတယ် selection 2လေးနဲ့ select ပေးထားဖြစ်ပါတယ် select ပြီးတော့ပြီဆိုလို့ကမှဒီ Eyedropper 2လေးကိုသုံးရအောင်ဖြစ်ပါတယ် Eyedropper 2လေးကိုယူပါပြီးလို့ရှိရင်တော့ကိုဖြစ်မဲ့ color လေးတွေကိုဒီ color box မှာတော့ပြီးတော့ရေးချပေးရမှာဖြစ်ပါတယ်ကိုကြတဲ့ color လေးတွေကိုယူပြီးတော့ထည့်လို့ရပါတယ်ဒါဆိုရင်ဒီထက်မှာညီမတို့ကအဖြော်လေးကိုလောစထားလိုက်မယ်ပြီးလို့ရှိရင်ဒီ color box မှာတော့ပြီးတော့ကြတဲ့ color လေးတွေကိုပြောင်းပေးလို့ရမှာဖြစ်ပါတယ်အဲ့ဒါဒီဘေးနားသောစထောက်လေးတွေကိုလည်းပြောင်းရှင်တယ်ဆိုလို့ရှိရင်ရတယ်ဒီ color box မှာဒီ2ဘောက်မှာရှိနေတဲ့ဒီ color box မှာတော့ပြီးတော့ဒီ fake color sorry ဒီ stroke color လေးကိုအပေါ်ဆုံးမှာတင်ထားလိုက်မယ်ပြီးလို့ရှိရင်တော့ color ကိုကြတဲ့ stroke color လေးတွေကိုခုလိုမျိုးရွှေ့ပေးလို့ရပါတယ်ဒီ stroke color size ကိုတော့ stroke white နေရာမှာနည်းနည်းပေးကြည့်လိုက်လို့ရတယ်ကိုကြိုက်တဲ့လောက်ပေးကြည့်လိုက်လို့ရပါတယ်ပြီးနောက်ထပ်ဒီ round တဲ့တကယ်တူပုံလေးမှာနောက်ထပ် color လေးတစ်ခုဖြစ်ပါမယ်အဲဆို selection 2လေးနဲ့ select ပေးပါselect ပေးပြီးကမှ eyedropper လေးကိုယူပြီးတော့ကိုကြတဲ့ color လေးတွေကိုထည့်ပေးလို့ရမှာဖြစ်ပါတယ်ဆိုတော့စထရောကပေါ်စုံမရောက်နေတာဖြစ်တဲ့အတွက်ဒီစထရော color လေးဝင်သွားဖြစ်ပါတယ်ဒီစထရော color လေးကိုညီမတို့က size ပေးကြည့်လိုက်ပါမယ်အဲဆိုဒီမှာ30လောက်ထပ်လိုက်ပါမယ်ပြီးလို့ရှိရင်နောက်တဲ့ဒီမှာဖဲ color လေးမှာလည်းကိုကျန်တဲ့ color လေးတွေကိုထည့်ပေးလို့ရတယ်ဒါမှမဟုတ်ညီမတို့ကဒီ desktop ပေါ်မှာရှိနေတဲ့ပုံလေးတွေကိုထည့်ပြီးတော့လေးပြောလို့ရပါတယ်ဒီပုံလေးကို selection 2နဲ့ select ပြီးတော့နည်းနည်းကြည့်ပါပကရှိပကိနဲ့ပြီးတော့နည်းနည်းပေးလိုက်ပါပြီးတော့ပြီဆိုလို့ရှိရင်ဒီချင်းမှာရှိနေတဲ့ပုံတွေရဲ့ color လေးတွေကိုဒီပုံလေးတွေမှာဖြစ်နေတယ်ဆိုလို့ရှိရင်လည်းရတယ်ဒါဆိုရင်တော့အရင်ဆုံးဒါဒီပုံလေးတွေကို select ပေးပါ select ပေးပြီးကမှ eyedropper 2လေးကိုယူပြီးတော့ကိုကျန်တဲ့ color လေးတွေကိုခုလိုမျိုးပြောင်းပေးလို့ရမှာဖြစ်ပါတယ် stroke လေးတွေကိုပြောင်းနေတယ်ဆိုလို့ရှိရင်တော့ဒီ stroke color လေးကိုအပေါ်ဆုံးမှာတင်ထားရဖြစ်ပါတယ်ပြီးလို့ရှိရင်ဒီဖက်ကလာပါစမှာတော့ပြီးလေးပြလို့ရပါတယ်ဒီမှာအစင်အောင်လေးလိုချင်တယ်ဆိုပြီးအစင်အောင်လေးပြပေးလို့ရတယ်ဒါမှမဟုတ်နောက်တဲ့ဒီထဲမှာရှိတဲ့ color လေးကိုပဲလိုချင်တယ်ဆိုလို့ရှိရင်လည်းရပါတယ်ဒါလေးတွေကိုနည်းနည်းပေးကြည့်ချင်တယ်ဆိုလို့ရှိရင်လည်းပေးကြည့်လို့ရပါတယ်ဒါလေးတွေကိုနောက်တဲ့တစ်ခုပေါ်ထုတ်ချင်တယ်ဆိုလို့ရှိရင်တော့ keyboard ဘက order key လေးကိုနှိပ်ပြီးတော့လေးခုလိုမျိုးပေါ်ထုတ်ပေးလို့ရပါတယ်တင်ကြီးလေးသွားချင်တယ်ဆိုလို့ရှိရင်တော့ shift key လေးကိုထပ်နှိပ်ပေးပါပြီးလို့ရှိရင်နောက်တဲ့ဒီထဲမှာ color လေးတွေပြောင်းပေးမယ်ဆိုလို့ရှိရင်ပြောင်းပေးလို့ရတယ်ဒီ color box ဆိုချက်တော့ color box ထဲမှာသွားပြီးတော့ဒီ eyedropper 2လေးကိုယူပါပြီးလို့ရှိရင်တော့ကိုကြိုက်တဲ့ color လေးကိုထည့်ပေးလို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဒီ stroke color လေးမှာလည်းကိုကြိုက်တဲ့ color လေးတွေကိုထပ်ပေးလို့ရပါတယ် sorry ဒီမှာဒီစတော့ဆိုင်မှာတော့နည်းနည်းဒီမှာ white ကိုနည်းနည်းပိတ်ကြည့်ပေးလို့ရပါတယ်ပြီးတော့ပြီဆိုလို့ရှိရင်နောက်ချက်ကဒီမှာ measure 2ဆိုတာရှိပါသေးတယ်ဒီ measure 2လေးကိုယူဖို့လည်းရင်သူညီမတို့ကဒီတင်ငယ်2လေးနဲ့ပုံလေးတစ်ခုစီပါမယ်ပုံလေးကိုညလေးဆွေးချင်တာဖြစ်တဲ့အတွက်ဒီတင်ငယ်2လေးပေါ်မှာ select ပေးတာပါပြီးလို့ရှိရင်တော့မောင်းနဲ့ click ချလိုက်ပါဒါဆိုရင်ဒီမှာတင်ငယ် option ပါလေးကြားလာမှာဖြစ်ပါတယ်ဒီပါလေးကြားလာပြီဆိုလို့ရှိရင်တော့ဒီ win နဲ့ height မှာညီမတို့ကကိုကျန်နေတဲ့ဒီမှာ site ကိုထိပရရဖြစ်ပါတယ်ဒီမှာညီမကတော့3
ပြီးလို့ရှိရင်တက်ကုန်ပါမယ်ပြီးတော့ဝိုင်းမှာလည်းဟိုက်မှာလည်း3ချက်လိုက်ပါမယ်ပြီးလို့ရှိရင် okay ကိုတစ်ချက်နိုင်ပြပါဒါကတော့3လက်မပဲလေလက်တငယ်ပုံလေးဖြစ်ပါတယ်ဒီပုံလေးကိုညီမတို့ကမဲချက်တူလေးနဲ့တိုင်းပါမယ်မဲချက်တူလေးနဲ့တိုင်းဖို့အတွက်ဒီပုံရဲ့စမ်းမကနေပြီးတော့ခုလိုမျိုးဖိပြီးတော့စမ်းရဖြစ်ပါတယ်ခုလိုမျိုးစလိုက်ပြီဆိုလို့ရှိရင်တော့ဒီမှာimport ဆိုပြီးတော့ပေါ်လာဖြစ်ပါတယ် import ပေါ်လာပြီဆိုတော့ဒီမှာညီမခုနာတက်လိုက်တဲ့ဒီဝါက3လက်မ3 inches ဆိုပြီးတော့ပေါ်လာဖြစ်ပါတယ်နောက်တဲ့ဒီမှာဒီ height ကိုတိုက်ပါမယ် height ကိုတိုက်ဖို့တော့ဒီမှာ measure tool လေးကိုတစ်ချက်ယူပေးပါပြီးလို့ရှိရင်တော့ဒီအပေါ်ကနေပြီးတော့အောက်ကိုတိုက်ပါမယ်ဒါလည်းဆိုညီမယူထားတဲ့ဒီမှာ3လက်မ3 inches ဆိုပြီးတော့ပေါ်လာဖြစ်ပါတယ်ဒါကတော့3 inches ပဲလေယူထားတဲ့ပုံလေးဖြစ်တဲ့အတွက်အခုလိုမျိုးပေါ်လာဖြစ်ပါတယ်တကယ်လို့ညီမတို့ကဒီပုံလေးတွေကိုလည်းအခုလိုမျိုးတိုက်မယ်ဆိုလို့ရှိရင်တိုက်လို့ရပါတယ်ဒါဆိုရင်တော့ဒီမှာတိုက်မဲ့နေရာမှာကလကြီးချက်ချပြီးလို့ရှိရင်မောက်ကိုဖိပြီးတော့ဆွဲပါညီမတို့ဆွဲလိုက်တဲ့အတိုင်းဒါချင်းဒီချင်းမှာဒီဝင်းတိုင်းမှာ inches လိုက်ပေါ်ပေးနေမှာဖြစ်ပါတယ်ဒါတော့ဒီမှာ height ကတော့ 1.6 ဖြစ်ပါတယ် 1.7 ဖြစ်ပါတယ်ဒီမှာ height ကတော့ sorry မှာ weight ကတော့ 0.5 ဖြစ်ပါတယ်ဒီပုံလေးတွေကိုဒီပုံလေးတွေရဲ့အလျားတွေကိုအခုလိုမျိုး measure tool လေးနဲ့တန်းကြည့်လို့ရပါတယ်နောက်တဲ့ဒီမှာ round sorry ဒီမှာ elipse tool လေးနဲ့နောက်တဲ့ပုံလေးတစ်ခုစီပါမယ် elipse tool လေးကိုယူပြီးတော့ calculation လိုက်ပါပြီးလို့ရှိရင်တော့ဒီမှာ weight နဲ့ height မှာဒီချင်းမှာ2ပြီးလို့ရှိရင်တက်ကုန်ပါပြီးလို့တက်2ချက်လိုက်ပါမယ်ပြီးလို့ရှိရင် okay ကိုလည်းချက်လိုက်ပါဒါဆိုရင်ဒီမှာ2ပတ်လဲနှစ်လက်မပတ်လဲရှိတဲ့စဝါလေးတော့ရလာမှာဖြစ်ပါတယ်ဒီပုံလေးကိုကာလာလေးတွေကိုတော့ကိုကြတဲ့ကာလာလေးတွေကိုပြောင်းပေးလို့ရပါတယ်။မရှိသူလေးနဲ့တိုင်းပါမယ်။ဒါဆိုတော့ဒီမှာညီမတို့ယူလိုက်တဲ့နှစ်လက်မပတ်လဲအခုလိုမျိုးဒီမှာ height အမြင့်ကနှစ်လက်မပတ်လဲပေါ်လာဖြစ်ပါတယ်ဒီဝဲကိုလည်းတိုင်းကြည့်ပါမယ်ဒီဝဲကိုတိုင်းဖို့အတွက်ခုလိုမျိုးဖိတ်ဆွဲပါပြီးလို့ရှိရင်တော့ဒီမှာဒီဝိုင်းလေးတော့နလက်မပတ်လည်းဖြစ်ပါတယ်ဒီပုံလေးတွေရဲ့တစ်ခုနဲ့တစ်ခုအကောဝဲကိုလည်းဒီမိတ်ချက်တူလေးကိုအသုံးပြုပြီးတော့တန်းကြည့်ပြီးတော့ဗညလက်မဆိုတာကိုကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ Adobe Illustrator ထဲမှာ Eyedropper 2နဲ့ မိတ်ချက်တူအကြောင်းကိုအကုန်လုံးနားလည်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ညီမရဲ့ဒီဗီဒီယိုသင်ခန်းစာလေးကိုကြည့်နေတဲ့ဆိုလို့ရှိရင်တော့ like and share လေးလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်